အားလုံးမင်္ဂလာပါပိုင်ဖြိုးသူပါသူတို့ကအခုအားတိတ်ရှယ်တာကအစီအစဉ်နဲ့တတိယပွင့်လန်းချစ်တော်ပန်းများမျိုးစိတ်ကွန်ဆတ်မှာပါဝင်ဖြောပြသွားပါမယ်တတိယပွင့်လန်းချစ်တော်ပန်းများဆိုတာကဖိနှိပ်မှုတွေအခက်အခဲတွေဒုက္ခတွေကြားတဲ့ကနေမယိုင်လဲသွားပဲရှေ့ဆက်နေမြဲဖြစ်တဲ့အနုပညာရှင်တွေပူပေါင်းပြီးဖန်တီးထားတဲ့အနုပညာလှုပ်ရှားမှုတစ်ခုပဲဖြစ်ပါတယ်ဒီအနုပညာဖန်တီးမှုတွေထဲမှာ
တင်ဆက်ပြသသွားမှာပဲဖြစ်ပါတယ်။ဒီ music concert အတွက်လက်မှတ်တွေကိုနိုင်ငံအလိုက်သက်ဆိုင်ရာ OFB fundraiser စီကနေတဆင့်ဝယ်ယူအားပေးလို့ရပါတယ်။ဒါကြောင့်မလို့မကြာခင်အချိန်တွင်းမှာတတိယနဲ့ပွင့်လန်းချစ်တော်ပန်းများ music concert မှာအားလုံးနဲ့ဆုံတွေ့ခွင့်ရဖို့အတွက်မျှော်လင့်ပါတယ်။တတိနဲ့ပွင့်လန်းချစ်တော်ပန်းများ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 